မျိုးပါချက်ချင်းလေးဆိုတာပို့ပြီးတော့ကြိုက်ခါအဲ့ကျွန်တော်အသေးခွင့်ချင်းနေဆိုနေဆိုနေတာများလို့လားဒီကချက်ချင်းလေးကခုတော့ပို့ပြီးမြူးသေးတယ်ပြီးတော့စိတ်ကိုလန်းဆန်းသေးအသေးခွဲတချင်းတွေနဲ့ပြိတက်ရဲ့အတိမတ်ပြူခံထားတဲ့အစိုးရဇွဲပြေဟာသူဆိုထားတဲ့တချင်းတွေကိုပြန်ကြားတဲ့အခါတိုင်းရှက်ရွံ့စိတ်မျိုးခံစားရတယ်လို့ပြောပါတယ်။နောက်ထပ်မဲ့တချင်းတွေမှာအသေးခွဲတချင်းတွေအစားအချစ်တချင်းတွေပြောင်းဆိုထားတယ်လို့လည်းပြောပါတယ်။ကိုဆိုထားတဲ့တချင်းကိုပြန်ကြားလို့ရှိရင်ဒီနေ့ရှက်တာလို့ရှိနေခွင့်နေတာ။အရင်တော့ဖြစ်တာပေါ့။ခုနောက်ပိုင်းတော့လည်းကြားတော့အေးဆေးဖြစ်တော့ကြားတော့ကြားတော့တချင်းဟိုရိုးသွားတာပေါ့။ကြားတော့ဒီတချင်းခွင့်တာလေးအများကြီးပဲကြုံလာခဲ့တော့အစီအပြေကမျိုးပါဒါပေမဲ့ဟိုဘယ်လိုပြောမလဲကိုယ်သတင်းကိုပြန်ကြားလို့ရှိရင်လည်းရှက်တယ်သူကသူမြန်မာဝက်ဆောင်နဲ့လိုက်ဖက်တဲ့အတွက်ပျော်ရွှင်မိတယ်လို့လည်းဆိုပါတယ်တောင်ချီဝက်တဲ့ခါမှာဟိုကျွန်တော်မြန်မာ traditional ဖြစ်တဲ့တော့အများကြီးပဲခုံယူမိတယ်ဝမ်းသာမိတယ်ဘာလို့ဆိုဟိုဒီဝက်ဆောင်ကခုခေတ်မှာပေါ့နေနိုင်တိုင်းလာရင်ဝက်တဲ့လူကရှားသွားပြီတော့မရှိတော့ဘူးအချင်းတော့ပျောက်သွားပြီအဲ့တော့ပွဲသားပွဲလာသွားတဲ့ခါမှာမင်းလာတော်တော်တိုင်းတော့ဘယ်သူမှအဲ့လိုမျိုးဝက်မသွားတော့မင်းလာတော်ကရိုးသားကရိုးသမီးပဲဝက်လေးဝက်တာရှိတဲ့ဝက်စားမျိုးဖြစ်သွားပြီပေါ့အဲ့တော့အဲ့ခါမှာကျွန်တော်တို့ဒါဒီဘက်ကမှာကျွန်တော်တို့ပုံလေးအနေနဲ့ဒါကျွန်တော်တို့ဟိုအဲ့တော့ကျွန်တော်တို့ရိုက်တဲ့ရိုက်လိုက်တဲ့ဟာကဒါအနီတစ်ထည်အဲ့လိုဆွေအောင်တစ်ထည်ပေါ့နှစ်ထည်ရိုက်ရတာတော့ဟိုဘာဖြစ်ဖြစ်ကိုနဲ့လိုက်ဖက်တယ်လာတယ်ဆိုတော့ဝမ်းသာတယ်နောက်ပြီးတော့ဟိုဒီ treatment လေးပေါ့ဒီကျွန်တော်မြန်မာ traditional ဝတ်စားလေးကိုပို့ပြီးတော့တွင်ကျဲစေခြင်းတဲ့သဘောလေးနဲ့ရိုက်တယ်